မင်္ဂလာပါဗျာကျွန်တော်ဒီကတော့ Microsoft Office Word ထဲမှာရှိတဲ့ Home Menu ကြောင်းဆွေးနွေးတော့ပါမယ်အဲ့တော့ပြီးခဲ့တဲ့သင်ခန်းစာမှာလည်းကျွန်တော်တို့เนาะဒီစာလေးဒီလောက်အထိရိုက်တဲ့အကြောင်းကျွန်တော်တို့ဆွေးနွေးခဲ့ပြီးသားပဲเนาะဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနေရာလေးမှာဒီ Home ထဲမှာပါတဲ့အပိုင်းလေးတွေကိုထပ်ပြီးဆွေးနွေးအောင်အဲ့တော့ကျွန်တော်တို့ဒီနေရာလေးကနေပြီးတော့เนาะ Mouse ကိုနှိပ်ပြီးတော့ကျွန်တော်တို့ဆွဲလိုက်မယ်ဆိုရင်เนาะလိုတဲ့နေရာရောက်မှာလွှတ်လိုက်မယ်ဆိုရင်ကျွန်တော်တို့လိုချင်တဲ့အပိုင်းကို select လုပ်ပြရပါမယ်အဲ့တော့ဟုတ်ပြီဒီစာလေးကိုကျွန်တော် copy ကူးမယ်ဆိုတော့ဒီမှာ copy ကျွန်တော်ယူနိုင်တယ်သို့မဟုတ် right click နှိပ်ပြီးတော့ copy ယူနိုင်တယ်သို့မဟုတ်ကျွန်တော်တို့ copy ဒီ c ဖြစ်တဲ့အတွက် control c keyboard ကနေနှိပ်ပြီးတော့ copy ယူနိုင်ပါတယ်ဟုတ်ပြီအဲ့လိုပဲပေါ့နော်ကျွန်တော်တို့လိုအပ်တဲ့နေရာမှာ paste လုပ်မယ်ဒီနေရာလေးကနေနှိပ်ပြီး paste လုပ်နိုင်တယ်သို့မဟုတ်ကျွန်တော်တို့ဒီနေရာမှာလိုအပ်တဲ့နေရာမှာ right click နှိပ်ပြီးတော့เนาะ paste လုပ်နိုင်တယ်သို့မဟုတ် control v နဲ့เนาะ control v နဲ့ paste လုပ်နိုင်ပါတယ် ctrl control plus v ပါအဲ့တော့ control v ကိုနှိပ်ပြီးတော့ကျွန်တော်တို့ paste လုပ်နိုင်ပါတယ်ဟုတ်ဒါဆိုရင်ကျွန်တော်တို့ copy paste လုပ်လို့ရပြီအဲ့တော့ဒီဘက်ကအပိုင်းလေးပါနော်ဟုတ်ပြီနောက်တစ်ခုကတကယ်လို့ကျွန်တော်တို့ကဥမာပါနော်အဲဒီကောင်က site အားဖြင့်ဒီလိုဖြစ်သွားတယ်အဲ့တော့နော်စာအားဖြင့်လည်းဆိုကြပါစို့ဒီလိုဖြစ်သွားတယ်ဆိုကြပါစို့နော်အဲ့တော့ဒါဆိုရင်ကျွန်တော်တို့တော်တော်ဒုက္ခရောက်မှာပါเนาะအဲ့တော့ဒီကောင်ကိုကျွန်တော်တို့အာဆက်လက်ပေးရမယ်ဒီမှာဟိုအောက်အထိဆွဲချပြီးဆက်လက်ပေးရမယ်เนาะပြီးသွားတဲ့အခါကျွန်တော်တို့အာဘာဖောင့်လဲအပေါ်ကတိုင်းပြန်ဖြစ်ရှင်နေဖောင့်ပြန်ရှာရမယ် site ကဘလောက်လဲကျွန်တော်တို့ပြန်ရှာရမယ်အဲ့တော့ဒီလိုအခြေအနေမှာဒီကောင်အနေကိုကျွန်တော်တို့ကဒီအတိုင်းလေးပဲပြန်မြင်ခြင်းနေဆိုပါတော့ဒါဆိုရင်ကျွန်တော်တို့ format painter ဆိုတာလေးကိုသုံးပြီးတော့ဖန်တီးနိုင်ပါတယ်အဲ့တော့ဒီကောင်နေရဲ့ format ကိုသူက copy ယူလိုက်မှာပါစာကို copy ယူတာမဟုတ်ပါဘူးပြီးသွားတဲ့အခါမှာတော့ဗောနော်ကျွန်တော်တို့လိုချင်တဲ့နေရာလေးမှာလာလိုက်တာနဲ့အခုလိုပုံစံလေးသူကစုပ်တံပုံစံလေးပဲပေါ်နေမှာဗောနော်ဒါကသူ format တွေကို paint လုပ်မယ်လို့ပြောတာပါကျွန်တော်တို့လိုချင်တဲ့နေရာတွေချပြီးလုပ်ပေးလိုက်တာနဲ့ဒီ font အတိုင်းဒီ size အတိုင်းဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ format painter လေးရဲ့အလုပ်လုပ်ဆောင်ပုံပါအဲ့တော့ကျွန်တော်တို့ဒီ format painter ရဲ့လုပ်ဆောင်ပုံကိုနေရာတော်များများမှာပေါ့နော်သုံးလို့အဆင်ပြေသုံးရတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီတားလိုက်ပါတော့နောက်တစ်ခုကကျွန်တော်တို့ဒီညမှာဖောင့်ယူရတာပါဒါကတော့အားလုံးတည်ပြီးသားပြီပေါ့နော်အဲ့တော့ပြီးသွားတဲ့အခါကျွန်တော်တို့ဖောင့် set ယူရတာအတိုးလျှော့လုပ်မှာဒါတွေကတည်ပြီးသားပါပြီအောက်မှာကျွန်တော်တို့ဒီမှာကြည့်အောင် B ပါအဲ့တော့ control B လို့နော် shortcut key နဲ့အသုံးပြုနိုင်ပါတယ်သူက bold လုပ်ပြီးတာပါ character တွေကို italic sorry bold လုပ်ပြီးတယ်ဥပမာဒါခေါင်းစဉ်ကိုကျွန်တော်တို့ထင်းထင်းလင်းလင်းမြင်အောင်သူ့ကိုဟိုပါပေါ့စလုံးမဲလုတ်လိုက်မယ်ဒါကို bold လို့ခေါ်ပါတယ် control b သို့မဟုတ်ကျွန်တော်ဒီနေရာနေနိုင်တယ်ဒါဆိုရင်ဒီကောင်က bold character နဲ့မြင်ရမယ်ကောင်းတယ်อ่ะစလုံးအမဲပေါ့နော်ဟုတ်ပြီအဲ့လိုပဲကျွန်တော်ဒီနာမည်လေးကိုလည်းเนาะဒီလိုမဲလို့ရှင်တယ်ဒီညာလေးသွားနေလေရပါတယ်เนาะအတူတူပါပဲဒါတော့ bold ပါနောက်တစ်ခုကျွန်တော်ခေါင်းစဉ်ကိုမြင်းတားမယ်အဲ့တော့မြင်းတားမယ်ဆိုတော့ခေါင်းစဉ်ကိုမြင်းတားမယ်ဆိုတော့ underline လုပ်တာပါunderline လို့တာဆိုတော့ဒီနေရာမှာလည်းသုံးလို့ရရပါတော့အတူတူပါပဲကျွန်တော်တို့ဒီ quad ကလေးကဒီနေရာမှာလာပေါ်တဲ့တယ်ပေါ့နော် select လုပ်ပြီးသွားတဲ့အခါမှာကျွန်တော်တို့လာပြီးပေါ်လေးရှိပါတယ်ဒါအလွယ်တကူသုံးလို့ရအောင်လို့သူကတော့လုပ်ပေးတာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင်မြင်းတားမယ်ဆိုရင်ဒီမှာမြင်းတားမယ်ပုံစံလေးပါအဲ့တော့မြင်းတားမှာတော့ control u ပါအဲ့တော့မြင်းတားခြင်းနဲ့ control u တားထားတာကိုပြင်ဖြတ်မယ် control u သို့မဟုတ်ကျွန်တော်တို့ဒီနေရာလေးမှာလာနှိပ်မယ်နော်ဒီမှာပြန်ဖြောင်းမယ်လုပ်နိုင်ပါတယ်အဲ့တော့ဟုတ်ပြီမြင်တားတဲ့ခါမှာလေးပဲပေါ့နော်ကျွန်တော်တို့ကဒီမြင်ကဘယ်လိုမြင်တားမလဲနှစ်ထပ်မြင်တားမလားသို့မဟုတ်ကျွန်တော်တို့အဆက်ကလေးနဲ့တားမလားအစသည်ဖြင့်ကျွန်တော်ယူနိုင်တယ်ပြီးတော့အဲ့ခါမြင်တားမဲ့မြင်ရဲ့ color ကိုတော့မှနော်ကျွန်တော်တို့အခုနောက်ပိုင်း version တွေမှာရွေးခွင့်ပေးထားလို့ယူနိုင်ပါတယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒါမြင် underline လုပ်မယ်ပေါ့ဒီကောင်းတဲ့ underline လုပ်မယ်အဲ့တော့ underline ကိုတော့ကျွန်တော်ဒီကြောင်းပဲတားမယ်အရာကြီးပေါ့နော်ကဲနောက်တစ်ခုကကျွန်တော်ဒီနာမည်လေးကိုပေါ့နော်ဒီမှာ bold လုပ်ထားတာတော့ဟုတ်ပါပြီ။နည်းနည်းထူးထူးခြားခြားလေးထပ်ဖြစ်သွားစေချင်တယ်။ဒါဆိုသူ့ကို idealist เนาะကျွန်တော်တို့လုပ်နိုင်ပါတယ်။ idealist ဆိုစလုံးစောင်းတာပါ။အဲ့တော့ idealist ဒီ i ဖြစ်တဲ့အတွက်သူ့ကိုကျွန်တော်တို့ control i နဲ့လေ shortcut key သုံးနိုင်ပါတယ်။เนาะအဲ့တော့ကျွန်တော်တို့မြင်းတားတာပါညာအလုံးသိသွားပြီပေါ့နော်။ဟုတ်ပြီဒီခါကျွန်တော်တို့သုံးတယ်နဲ့စာရိုက်ကြည့်အောင်။အဲ့စာကြောင်းကိုပဲကျွန်တော်ပြန်ရိုက်မယ်။ my name is ဟုတ်ပြီကျွန်တော်နာမည်ဒီ bold တင်ပြီးတော့ရေးမယ်ပြီးရင် italic လေးလုံး bold တင်မယ် control b เนาะ bold တင်မယ်ပြီးရင် italic လုံးမယ် control r ရပြီပြီးရင် control b နဲ့ bold ပြန်ဖြောင်းမယ် control i နဲ့ italic ပြန်ဖြောင်းမယ်
เนาะถ้าสมมุติปกติเนี่ยขึ้นได้เออเราจะบอกขึ้นน่ะก็อธิกาพี่เนาะเราอนิเนี่ยสายใหญ่เนี่ยแหละเว้ยดิโลจูพี่แล้วโลดในเนี่ยยောက်มาแท้ตื้นมีหลุดดาမျိုးหลุดနိုင်နေဒါမှမဟုတ်ย้ายပြီးသွားมาอ๋อဒီဟာကိုဘာလုပ်မလဲဘာလုပ်မလဲဆိုတာလည်းပဲကျွန်တော်တို့ရွေးချယ်နိုင်မှာဖြစ်ပါတယ်နောက်ထပ်ပြီးတော့เนาะကျွန်တော်ဆက်ပြီးတော့ဆွေးနွေးတော့ပါအောင်မယ်အဲ့ဒါတော့ဒီကောင်လေးပါနော်ဟုတ်ပြီအရင်ဆုံးကျွန်တော်တို့ဒီစာကြောင်းလေးပေါ့နော်ဒီစာကြောင်းကိုကျွန်တော်တို့အဲဘလာစာအုပ်ဒီမှာရေးတဲ့အခါစာကြောင်းတွေကိုဖြတ်ချင်ရင်ကျွန်တော်တို့အစာမှားသွားရင်ဘာလုပ်ရလဲနော်မြင်တာပြီးဆွတ်ဖြတ်ပလိုက်လေကောင်ကနေပြီးဖြတ်ပြီးရောပေါ့နော်ဒီလိုလုပ်လိုက်တာအဲ့ဒါကို straight through လို့ခေါ်ပါတယ်ကျွန်တော်တို့ဒီမှာနော်ဒီနေရာလေးကနေပြီးတော့ဖြောင်းနိုင်ပါတယ်အဲ့လိုပဲကျွန်တော်တို့ဒီမှာ right click နှိပ်ပြီးတော့ပေါ့နော်အဲဒီနေရာမှာတော့ကျွန်တော်မပြသေးပါဘူးနော်နောက်မှဒီ character တွေထပ်ပြောပြပါမယ်။ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီနေရာလေးကနေပြီးတော့အသုံးနိုင်ပါတယ်။နောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ဥမာအဲ first second third ရေးတဲ့အခါ app rst first second ဒီ second ရေးချင်ရင် rd third နော်။ first ဆိုတော့ကျွန်တော်တို့ thinking data နဲ့ရေးရင် 1st 1ရေးပြီး st ရေးမယ်ပြီးရင် space ဆွဲလိုက်တာနဲ့သူက auto တက်သွားမယ်။ second 2nd ဆွဲလိုက်တာနဲ့ auto တက်သွားမယ်။ third 3rd နော်။အဲ့တော့ space ချဲလိုက်တာနဲ့သူကအပေါ် auto တက်လာ။ဟုတ်ပြီအဲ့တော့ first sd နဲ့ဆုံးနဲ့ second nd နဲ့ဆုံးနဲ့ third rd နဲ့ဆုံးနဲ့ဒါရဲကျွန်တော်တို့သိတယ်ကွန်ပျူတာလည်းသိတယ်ဒါကြောင့်မလို့ကျွန်တော်တို့က2နဲ့ nd တွဲလိုက်တာနဲ့ဒါ second way ဆိုပြီးတော့အပေါ်တင်ပြီးလိုက်တာဖြစ်ပါတယ်အဲ့တော့အဲ့လိုလုံဆောင်ချက်ကိုလုံဆောင်ပြတာကတော့ကျွန်တော်တို့ဒီ auto correct option လို့ခေါ်ပါတယ်ဟုတ်ပြီအဲ့ဒါကို auto correct option ကြောင့်ကျွန်တော်ပြောလို့ခြင်းမဟုတ်ပါဘူးเนาะကဲကျွန်တော်တို့ဒီနေရာမှာနှစ်နှစ်ထပ်ရေးအောင် switch ချင်းမယ်ကျွန်တော်တို့ကတော့တီးလိုက်တယ်နှစ်နှစ်ထပ်ဘာသာကလည်းပြောလို့ရတယ်ဒါပေမဲ့ကွန်ပျူတာကနားလည်မှာမဟုတ်ပါဘူးအဲ့တော့ဒီနှစ်နှစ်ထပ်ဆိုတာကြီးကိုကွန်ပျူတာတီးဖို့အတွက်ကြတော့ကျွန်တော်တို့ဒါဟို22လည်းဖြစ်နိုင်တာ哦ဒါကြောင့်မလို့ကွန်ပျူတာ22လို့ပဲသတ်မှတ်မှာဖြစ်တဲ့အတွက်ဒီအနောက်ကနှစ်ဒီ802ရဲ့ပါဝါဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တီးဖို့လိုလာပါတယ်အဲ့ဒါကြတော့ကျွန်တော်တို့ဒီနှစ်ကိုဆက်လက်ပြီးမယ်ဒီနေရာလေးမှာထားလိုက်မယ်2 power 2နော်ဒါလေးကိုပြန်ဖြောက်လိုက်ရင်နောက်ကပုံမှန်ပဲဖြစ်သွားပြီအဲ့တော့ဒီအခါကျွန်တော်တို့3နှစ်ထပ်ကြည့်မယ်3หน่วยยีไปได้2แท้ power aborting ก็เหมือนดีกองนี้โหนี่มั้ย aborting มั้ย2แท้ปีนดีกองนี้เนี่ยเปลี่ยนเผาะเลยมั้ยเนาะเรา super script ดีกูเนาะถ้าต้องไหนเนี่ยเออ super script ကိုကျွန်တော်တို့ต้องกินเลยဆိုရင်ตู้ရဲ့ shortcut ကဒီမှာမြင်နေတဲ့အတိုင်းပါပဲ control shift เนี่ย control ရဲ့ shift ရဲ့ play ရဲ့ကိုနှိပ်ရပါတော့ဥမာကျွန်တော်တို့ပုံမသွားတော့ဘင်းနေကျွန်တော်ဒီနေရာလေးမှာပေါ့เนาะ nominal လေးရိုက်ပြပါမယ် x power 5ကြိုင်မယ်ဆိုပါတော့ x power 5ရိုက်ဖို့အတွက် control ရဲ့ shift ရဲ့ play နေရပါမယ်ဒါဆိုရင်တော့ဒီကောင်အပေါ်ရောက်သွားပြီအဲ့တော့မှကျွန်တော်ကဒီမှာ power 5ရိုက်မယ်ပြီးရင် control ရဲ့ shift ရဲ့ play ပြန်နှိပ်လိုက်မယ်ဒီကောင်ပြန်ပြောက်သွားမယ်ကျွန်တော်တို့ပုံမှန်အတိုင်းစာတွေပြန်ဖြစ်သွား sorry နော်ကျွန်တော်တို့ပုံမှန်အတိုင်းစာတွေပြန်ဖြစ်သွားပါလိမ့်မယ်ဟုတ်ပြီနောက်တစ်ခုပေါ့နော်အဲ့တော့ကျွန်တော်တို့သိပြီမြေကွန်ပျူတာကမသိပါဘူးဒီ2လေးကိုအောက်ကိုချရမယ်ဆိုတော့အဲ့ဒီခါကျွန်တော်တို့ရိုက်ပြီးတော့မှဒီကောင်ကိုဆက်လက်ပေးပြီးအောက်ချနိုင်တယ်เนาะအဲ့တော့ကျွန်တော်တို့ဒီမှာ shortcut key နေနဲ့ control နဲ့ညီမြချင်းဟိုကျွန်တော်တို့တွဲပြီးတော့နိုင်နေပါတယ်ဥမာ h 2 over เนาะအဲ့တော့ထပ်ပြီးတော့ပြောစရာရှိကောင်းရှိလာပါလိမ့်မယ်အဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ကပေါ့နော်ဒီအပေါ်မှာရောအောက်မှာရောဂျိုင်းတူနော်အပေါ်မှာရောအောက်မှာရောဂျိုင်းတူလိုချင်ဘယ်လိုလုပ်မလဲအဲ့ဒါကြတော့ဒီမီနူးထဲမှာမရှိတော့ပါဘူးကျွန်တော်တို့တခြားနီးလန်းနဲ့အသုံးပြုအောင်မှာဖြစ်ပါတယ်အဲ့တော့အဲ့ဒီနေရာရောက်မှာကျွန်တော်ဆက်ပြီးဆွေးနွေးတော့ပါမယ်အခုလောလောဆယ်တော့နော်ကျွန်တော်ဒီ matrix နဲ့ပတ်သက်တာတွေကျွန်တော်မဆွေးနွေးသေးပါဘူးအဲ့တော့ Microsoft Word ထဲမှာပါဝင်နေနော်ကျွန်တော်တို့ဒီ home နဲ့မှာရှိနေတဲ့ feature လေးတွေကိုဆွေးနွေးကြတာဖြစ်ပါတယ် movie ရင်းရှည်မှာဆိုတဲ့တော့ပေါ့နော်အဲ့တော့ကျွန်တော်နည်းနည်းလေးထပ်ပြီးအချင်းချုံလိုက်ပြစီဟုတ်ပြီကျွန်တော်တို့ဒီ sharing လေးကိုပို့ပြီးတော့ထင်ရှားစေချင်တယ်ဆိုရင်သူ့ကိုဘာလုပ်လို့ရလဲ highlight လုပ်လို့ရပါတယ်ဒီနေရာမှာကျွန်တော်တို့ကြိုက်တဲ့အကြောင်းနော်နဲ့ကျွန်တော်တို့ highlight လုပ်နိုင်တယ်အဲနောက်တစ်ခုကတော့ကျွန်တော်တို့စာလုံးပါအဲ့တော့ကျွန်တော်ဒီမှာဒီနာမည်ရေးထားတဲ့နေရာလေးကိုကျွန်တော်နည်းနည်းလေးဆက်ဆံပြပြလေးဖြစ်ချင်တယ်ဒီနေရာမှာကျွန်တော်လိုချင်တဲ့စာလုံးလေးတွေလိုက်ရှာကြည့်မယ်အဲကျွန်တော်တိုက်တဲ့စလုံးတွေရွေးလိုက်မယ်ဒါမှမဟုတ်ရဒီစလုံးမကြိုက်ဘူးအဲ့တော့သူ့ကို outline ပါရောင်းတဲ့ကော့အဲအနီနဲ့ကော့စသည်ဖြင့်ပေါ့နော်ကျွန်တော်ဒါမျိုးစုံတွေလွတ်နိုင်ပါတယ်အဲ့တော့ဒါလေးရတော့ကိုယ့်ဘာကိုစမ်းကြည့်ပေါ့နော်နောက်တစ်ခုဒီ home menu ထဲမှာကျွန်တော်တို့ထပ်တွေးရမှာတစ်ခုကဘာလဲဆိုတော့ဒီမှာပေါ့နော် bullets and numbering ပေါ့အဲ့တော့ bullets ဆိုတာကတော့နော်ကျွန်တော်တို့
တီးတဲ့ Facebook ဘောကဟာတာလောက်တဲ့ဘူးလက်ကိုပြောတာမဟုတ်ပါဘူးเนาะအဲ့တော့ကျွန်တော်တို့ရှေ့မှာဒီစာလေးရေးတဲ့အခါမှာဒီဘက်မှာ browse လုပ်ကြည့်ပါမယ်အဲ့တော့ရှေ့မှာကျွန်တော်တို့ဒီသင်္ကေတလေးเนาะဒါမှမဟုတ်ကျွန်တော်တို့ new bullets เนาะခုပါကိုမိမိနှစ်သက်ရာဘူးလက်ကိုကျွန်တော်တို့ picture တွေကနေပြီးတော့เนาะသုံးပြီးတော့ကျွန်တော်တို့ထင်နိုင်တယ်ဟုတ်ပြီထားဆိုကြပါစို့အဲ့တော့အဲ့ဒီဘိုင်းနေအထိတော့ကျွန်တော်မပြောသေးပါဘူးအခုကျွန်တော်တို့ဒီညလေးမှာ bullets လေးထည့်အောင်အဲ့တော့စက်ကလေးတစ်ခုရေးမယ်ဥပမာအဲ A B B L E F O R E N G orange เนาะ M A N G O mango စသဖြင့်ပေါ့เนาะကျွန်တော်တို့ဒီ list တွေလုပ်ပြီးတော့ရေးတဲ့အခါတွေမှာကျွန်တော်တို့သုံးနိုင်တယ်ဟုတ်ပြီနောက်တစ်ခုအဲ့တော့เนาะ bullets ကိုမိမိတို့အနှစ်သက်ရပေါ့အဲ့တော့ဒီအဆက်တွေနဲ့မကြိုက်ဘူးအဲဒါဆိုရင်ကျွန်တော်တို့ဒီလိုပုံစံလေးတွားမလားเนาะဒါမှမဟုတ်ရင်ကျွန်တော်တို့ကဒီလိုပုံစံနဲ့တွားမလားဒီပုံစံတွားမလားကျွန်တော်တို့ရွေးနိုင်ပါတယ်ဟုတ်ပြီအဲ့တော့ဒါတို့တော့ထည့်ပြီးတော့မပြောတော့ပါဘူးအဲ့တော့ဟုတ်ပြီဒီခါကျွန်တော်တို့ list လုပ်ကြည့်အောင်ဒါဆိုရင်ကျွန်တော်တို့ဒီမှာ1 2 3 1 2 3နဲ့ list ဒီလို list လာဒါမှမဟုတ်ကျွန်တော်တို့ဒီလို abc နဲ့ list လုံတာအစသဖြင့်ကျွန်တော်လုပ်နိုင်တယ်ဟုတ်ပြီဒီညလေးမှာ list လုံမယ်အဲ့တော့ abb lef o r a n g orange m a n sorry mango နော်အစသဖြင့်ကျွန်တော်တို့ဒါတုံးနိုင်မှာဖြစ်ပါတယ်နောက်တစ်မျက်နှာကနေဆင်းလိုက်တာပါဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီညလေးဒီမှာပေါ့နော်ပြဿနာလေးတစ်ခုရှိလာတာကဥမာအဲ orange ကနံပါတ်2ပေါ့နော်အဲ့တော့ဟုတ်ပြီ 2a ထဲမှာကျွန်တော်ကအဲ orange ထဲမှာ lemon ထည့်ခြင်း enter ဆင်းမယ် lemon lemon ဒီကောင် auto 3ပြောင်းသွားတယ်တကယ်တော့ကျွန်တော်တို့လိုချင်တာဒီကောင်က3မဟုတ်ဘူး3မလိုချင်ဘူးအဲ့ခါကျရင်ကျွန်တော်ဒီကောင်ကို base page နဲ့ပြင်ပြလိုက်ပါဒါဆိုရင်ဒီကောင်က1 2 3ဆင်းလိုက်ကနေအဆင်ပြေသွားမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကဒီ2အောက်မှာထပ်ထည့်မယ်ဆိုရင်ပေါ့နော်ဒီနေရာကနေပြီးတော့ဟုတ်ပြီဒါကိုပဲကျွန်တော်ခဏတစ်ခေါက်ပြင်ပြပြမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ app lefl sorry အဲ့တော့ဒီကောင်ကိုကျွန်တော်တို့ neighboring တက်မယ် 4 ဆိုပြီးဖြစ်သွားပြီအဲ့တော့ဘာကြောင့်လဲအပေါ်မှာ1 2 3ကျွန်တော်ကဒီမှာ1 1 3ပဲပြန်လိုချင်တာဒါပေမဲ့ဒီမှာအပေါ်မှာ1 1 3ရှိတာရဲ့အတွက်4ဖြစ်နေတယ်အဲ့ခါကျရင်ကျွန်တော်တို့ဒီ banner လေးကိုဒီကောင်လေးကိုနော် auto correct option လေးကိုသွားပြီးတော့ restart neighboring လို့လိုက်ရင်ကျွန်တော်တစ်ခုပြန်ရောက်သွားပါလိမ့်မယ်အဲ့တော့ဒါကတော့ bullet ပေါ့နော်ဟုတ်ပြီအဲ့တော့နောက်တစ်ခုအနေနဲ့ကျွန်တော်တို့ဥပမာပါဒီ apple တင်းမှာပဲเนาะထပ်ပြီးတော့ကျွန်တော်တို့ခွဲထားခြင်းတာတွေရှိလာတဲ့အခါမှာเนาะရှိလာတဲ့အခါမှာကျွန်တော်တို့ဒီကောင်လေးကိုတုံနေပါတယ်အဲ1တင်းမှာဟုတ်လားသူ့ရဲ့အချက်လက်တွေเนาะစသည်ဖြင့်ဆက်ပြီးရှိသွားမယ်ဒါမှမဟုတ်ကျွန်တော်တို့ဒီလိုအတိုင်းလေးပေါ့เนาะအဲတော့အချက်လက်တွေစပြီးရှိသွားမယ်အဲ့လိုမျိုးကျွန်တော်တို့တုံနိုင်တယ်1တင်းမှာ1ပါညာပေါ့เนาะပြီးသွားတဲ့အခါကျွန်တော်တို့1တင်းမှာ2เนาะအဲတော့မဟုတ်ကျွန်တော်တို့ဒီနေရာလေးမှာ1 2ဖြစ်နေတာကို AB ပြောင်းခြင်းနဲ့အဲတော့ AB ပြောင်းလိုက်မယ်ဒါဆို1နဲ့ A 1နဲ့ B စသည်ဖြင့်ပေါ့နော်နောက်တစ်ခု1နဲ့မှာပါတဲ့ C ဖြစ်သွားမယ်အဲ့လိုပဲကျွန်တော်တို့ဒီချင်းမှာဟော sorry နော်အဲ့တော့ကျွန်တော်တို့အဲ့လိုပုံစံနဲ့ဖန်တီးနိုင်ပါတယ်အဲ့တော့အဲ့လိုဖန်တီးတဲ့အခါမှာပေါ့နော်ကျွန်တော်တို့အနေနဲ့အရေးကြီးတာကတော့ဒီလို bullet and numbering ရောနေရာတွေကိုကျွန်တော်တို့ထည့်သုံးမယ်ဆိုရင်ဒီမှာကျွန်တော်နမူနာပြခဲ့တယ်လို့ပဲ1 2 3ဆင်းသွားလိုက်ပါပြီးတော့မှကျွန်တော်တို့နှစ်ထဲမှာဖြည့်စရာကိုပြန်ဖြည့်တာเนาะလုံးဆောင်ရတာပို့ပြီးဆင်းပြတာကိုတွေ့ရပါလိမ့်မယ်ဟုတ်ပြီဒါတစ်ခုပေါ့เนาะကဲအဲ့တော့ကျွန်တော်တို့ဒီထဲမှာ menu ထဲမှာပါတာဒီเนาะနောက်တစ်ခုဆက်သွားရအောင်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့စာကြောင်းပေါ့เนาะအဲ့တော့ဒီစာကြောင်းနေရာကျွန်တော်တို့ရှင်းရှင်းလင်းလင်းရှိတယ်လို့ထင်တာအရင်ပူးကတ်တယ်လို့ထင်တာဒါဆိုကျွန်တော်တို့ဒီနေရာလေးတွေကနေပြီးတော့ပေါ့เนาะအဲ့တော့စာကြောင်းနေရဲ့ပုံစံကိုပြောင်းကြည့်နိုင်ပါတယ်။ဒါပေမဲ့ကျွန်တော်ကတော့ဒီလို style ကြီးကိုမကြိုက်ပါဘူး။ဒါကြောင့်မို့ကျွန်တော် manual ပဲလုပ်လို့ရှိပါတယ်။အဲ့တော့ဒီကောင်လေးပါနော်။ line and paragraph spacing ပါ။အဲ့တော့ဒီမှာကျွန်တော်က line တွေကိုယူထားတာဖြစ်တဲ့အတွက်ဒီကောင် line and paragraph line မှာ 1.0 ကိုကတ်သွားလား။ဒါဆိုရင်ကျွန်တော်တို့ 1.15 ဒါမှမဟုတ် 2.0 ကိုကျဲအောင်ထားမလား။ 1.5 စသည်ဖြင့်ပါနော်။ကျွန်တော်တို့ဒါအဆင်ပြေသလိုအစိတ်ကျဲစာကြောင်းတစ်ခုနဲ့တစ်ခုရဲ့အစိတ်ကျဲကိုဖန်တီးနိုင်ပါတယ်။အဲ့တော့အဲ့ဒီလိုပဲကျွန်တော်တို့စာပိုင်းနှစ်ခုကြားထဲမှာလည်းနော်ဒီကောင်နေကြားထဲမှာကျွန်တော်တို့ဘလောက်ချားမလဲစသည်ဖြင့်ပါနော်နောက်တစ်ခုကျွန်တော်တို့ add space before paragraph နော် space တခုကျွန်တော်တို့ချားခဲ့နိုင်တယ်အဲ့လိုပဲပေါ့နော်ကျွန်တော်တို့ဒီနီးလန်းနေပဲကျွန်တော်တို့ဒီနီးလန်းကိုသုံးပြီးတော့လည်းပဲကျွန်တော်တို့ဆက်ပြီးတော့နော်စာတွေကိုချင်းနိုင်တယ်ပေါ့နော်အဲ့တော့ line spacing option ကနေပြီးတော့ကျွန်တော်တို့ဒီမှာပေါ့နော်ဒီ
constant အနေနဲ့လည်းသုံးနိုင်ပါသေးတယ်ဒါပေမဲ့အဲ့လောက်ထိကြီးတော့ကျွန်တော်တို့မလို့အဖူးလို့ထင်ပါတယ်အဲ့တော့ပုံမှန်အတိုင်းဆိုရင်ကျွန်တော်တို့ 1.0 အတွက်မဟုတ် 1.15 လောက်ကိုဒါအသုံးပြုရလိုက်ရင်ဆင်းပြီးတော့တွေ့ရမှာပါနောက်တစ်ခုကတော့ကျွန်တော်တို့ဒီကောင်လေးပေါ့နော်အဲ့တော့ shading ဒီကောင်လေးကဘာလုပ်လဲ no เออดูบาลุเลยสอเราจะเราดีไซน์นี้จิไล่ตาเนี่ยเนี่ยเห็นได้ดิมาอย่างดีอย่างยื้อไล่ดีอย่างผิดตาไปเนาะเออดีกองอ่ะดีกองเนี่ยตูราหลุเผยเสียชื่อเลยไม่ตูบ่าวเอาหลุเลยดีกองไฮไลท์บ่าเราก็ดีมาสลับเบ้งดีที่ไปปิดอยู่ยาบาเลยเออดีกองไฮไลท์ยื้อมั้ยสอไฮไลท์ก็ดีโหลไปปอมมาจ้าเด้มามีนย้อมนี่เปี่ยวมั้ยเออเราก็ตะกวดลงโหเชเจนเลยสอเนาะดีโหลนี้ยื้อพี่แล้วดีกองเนี่ยก็หนีไปแล้วเราก็ อย่างช่วยไล่ตาอัศจรรย์ไปแล้วเราเราดีนักคู่เนี่ยกว่าช้าๆป่ะเนาะหอบีนอกตะคู่ก็เราเราดีเนี่ยนี้มาเนาะเออเราเราเมนจ้องซวยနိုင်တာပါโลบอร์ดาဆိုရင်တော့ဘာမှမရှိဘူးเนาะအဲ့တော့ကျွန်တော်တို့ဒီနေရာလေးကနေပြီးတော့ button border ဆိုရင်အောက်ခြေမှာမြင်းနေပါမယ်သူ့မှာလက် border ဘယ်ဘက်မှာထပ်ဖြည့်လာတယ်နောက်တစ်ခုအတူเนาะအဲ့တော့left right border ဆိုညာဘက်မှာဖြည့်မယ်ဒါမှမဟုတ်ကျွန်တော်တို့ဒီမှာ all border ဆိုရင်တိတဲ့เนาะမြင်းနေခက်လိုက်မယ်စသည်ဖြင့်ပေါ့အဲ့တော့ကျွန်တော်တို့ဒါဖန်တီးနိုင်ပါတယ်အဲ့တော့ဒီကောင်ကတော့เนาะဒီ table မှာလဲတုံးလို့ရနေတာဖြစ်တဲ့တာပေါ့เนาะအဲ့တော့တိတ်တော့ပြဿနာမရှိပါဘူးဟုတ်ပြီကျွန်တော်တို့ဒီထဲမှာ web file နေမှာကျွန်တော်တို့ပုံမှန်အတိုင်းเนาะตามันชีนี่มาชีนี่เนี่ยเทเบิลตัวคู่ของเราแฟนดีเจียวเออดีนี่ล่ะนี่มาเราเนิบပါมั้ยเออคราวนี้ ดีเบเนี่ยเทเบซွဲပြီးတော့เนาะကျွန်တော်တို့ဖန်တီးနိုင်နေဟုတ်ပြီဒီမှာတစ်ခွက်အဲဒီမှာတစ်ခွက်เนาะနောက်ထပ်ဒီနောက်မှာတစ်ခွက်အဲဒီနောက်မှာတစ်ခွက်စသည်ဖြင့်ပေါ့เนาะကျွန်တော်တို့ဆွဲနိုင်နေဒါပေမဲ့ဒီကောင်ကတကယ်တကယ်တမ်းပြောရရင်တော့ပေါ့เนาะဒီလို table ဆွဲတာဟိုတစ်ခွက်နှစ်ခွက်အခြေအနေအနေထားမတူတဲ့เนาะဥပမာဒီလိုအခြေအနေမျိုးတွေကျွန်တော်တို့ဖန်တီးခြင်းနေဆိုရင်တော့ ဒါအဆင်ပြေပါတယ်ဒါမှမဟုတ်ဘူးဆိုရင်တော့ကျွန်တော်တို့ဆွဲလိုက်တဲ့ဘိုင်းနေရာပေါ့နော်အဲ့တော့အဲ့လောက်အဆင်ပြေမှုရှိမှာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့တွေကသူ့ကို table ကိုတည်တည်ထည့်လို့လည်းရတာဖြစ်နေရတဲ့အတွက်နော်ဒီ option ကတိတ်ပြီးတော့အရေးမပါတဲ့အထင်းမှာထားထားလို့ရပါတယ်ပြဿနာမရှိဘူးပေါ့ဗျာ ဒါဆိုရင်ကျွန်တော်တို့ဒီထဲမှာရှိနေတဲ့เนาะဟုံးထဲမှာရှိနေတဲ့ option လေးကောင်းပါပါပြီအဲ့တော့ဒါလေးတွေကမဖြစ်မနေ300ရာ300ရာတွေဖြစ်တဲ့တော့ကျွန်တော်ဒီဟာတွေထပ်ပို့ပြီးတော့ပြောစရာလေးတစ်ခုရှိပါသေးတယ် sorry เนาะအဲ့ဒါပါလဲဆိုရင်ဒီမှာ find and replace ပါအဲ့တော့ကျွန်တော်တို့ find and replace မှာကျွန်တော်ဒီစာသားတွေပေါ့เนาะအဲ့တော့ကျွန်တော်နာမည်ဒီနာမည်ရေးထားတဲ့စာသားတွေကိုကျွန်တော်ရှာမယ်ပြီးသွားတဲ့အခါဒီနေရာမှာအစားထုတ်မယ်အဲ့တော့ကျွန်တော်တို့ဒီ find option ကိုသုံးနိုင်တယ်เนาะအဲ့လိုပဲကျွန်တော်တို့ဒါစာသားကိုရှာမယ် ဥပမာကျွန်တော်ဒီမှာဆိုရင်အဲဒီနာမည်ပါတဲ့ဟာတွေရှာပြီးလဲမယ်ဒီမှာလာတွေ့တယ်ဒီမှာလာတွေ့တယ်ဒီမှာလာတွေ့ရစသည်ဖြင့်ပေါ့နော်လာတွေ့ပါတယ်အဲ့တော့ဒါကတော့ file မှာဟုတ်ပြီကျွန်တော်တို့က replace လုပ်မယ်အဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီမှာ replace เนาะအဲ့တော့ replace ကိုသွားမယ်ဒါဆိုရင်ကျွန်တော်တို့ဒီနေရာလေးမှာတွေ့ပြီပေါ့နော်အဲ့တော့ find ကိုရှာဖို့တော့ကျွန်တော်တို့ control f နဲ့ find နိုင်တယ်ဟုတ်ပြီဒါကတော့ရှာတာပေါ့နော်ဘယ်စာကဘယ်နေရာမှာပါတယ်ဆိုတော့လည်းရိုက်ရှာလို့ရတာပေါ့နောက်တစ်ခုကကျွန်တော်တို့ဒီ replace ပေါ့နော်အဲ့တော့ replace ကတော့ control h ပါအဲ့တော့ကျွန်တော်တို့ control h နဲ့လည်း replace ရှာနေပါတယ်ဟုတ်ပြီဒီမှာကျွန်တော်ရှာမယ့်စာကိုရိုက်ထည့်မယ်အဲ့တော့ပြီးသွားတဲ့အခါမှာကျွန်တော်ဒီနေရာမှာဗားနဲ့အစားထုတ်မယ်ဥပမာဆိုကြပါကျွန်တော်အစားထုတ်ကြည့်အောင်နော် replace လောက်လိုက်မယ်ဒါမှမဟုတ် replace all လောက်လိုက် yes okay close နာမည်ကြည့်အောင်ကျွန်တော်ခုနနာမည်လုံးဝမရှိတော့ပါဘူး လုံးဝအနမိအတိတ်ကြီးပြောင်းသွားပြီဟုတ်ပြီအဲ့တော့ဒီနေရာလေးမှာပြဿနာတစ်ခုရှိနေတာကဘာလဲဆိုတော့เนาะတပြင်းဟာတော့မဟုတ်ပါဘူးဒီအနီရောင်စာတန်းကြီးပါအဲ့တော့အနီရောင်စာတန်းအစရိအနီရောင်အန်ဒါလိုင်းပုံစံတွန့်တွန့်ကွေကွေကြီးတွေနေပေါ့နော်ဒါကြီးကဘာလဲကျွန်တော်စိတ်နှောက်ယှက်ဖြစ်တတ်ပါတယ်ဒါပေမဲ့เนาะဒါကကျွန်တော်တို့ printing နဲ့ပတ်သက်ပြီးတော့လုပ်ဖူးတဲ့သူပေါ့နော်တနည်းအားဖြင့်ကျွန်တော်တို့ရိုက်ထားတဲ့စာရွက်ကိုထုတ်ဖူးတဲ့သူဆိုရင်တော့ဒီစာတွေက ဒီမြင်းကြောင်အတွန့်နေရတကယ်ထုတ်လိုက်တဲ့အချိန်မှာပါမလားဆိုတော့သိနိုင်ပါတယ်အဲ့တော့ဟုတ်ပြီဒီကောင်လေးကဘာလို့လာပေါ်နေရလဲဆိုရင်ရှင်းပါတယ်เนาะဘာကြောင့်လာပေါ်နေလဲဆိုတော့ဒါ
spelling မမှန်လို့ပါစလုံးပေါင်းမနေလို့ပါတနည်းအားဖြင့်ကျွန်တော်တို့ဒီစလုံးတွေကအင်္ဂလိပ်စာတွေမှာမရှိလို့ပါနော်ကျွန်တော်တို့ကွန်ပျူတာရဲ့ dictionary ထဲမှာမပါသေးလို့ပါအဲ့တော့ဒါကတော့ကျွန်တော်တို့မြန်မာနာမည်ကြီးတွေကိုပဲပါမလဲနော်အဲ့တော့ဒီမြင်းကြောင်းတွေကိုလည်းကျွန်တော်တို့မြင်မနေခြင်းဘာလို့ရှင်လဲဆိုရင်ကျွန်တော်တို့ right click နှိပ်ပြီးတော့ ignore လုပ်လိုက်လို့ရပါတယ်ဒါဆိုရင်ဒီကောင်လေးကတစ်ခုချင်းပြောက်သွားပြီအဲ့တော့အဲ့လိုမျိုးလိုက်ပြီးเนาะ ignore all နဲ့ကျွန်တော်တို့ဒီမှာဆိုရင်အားလုံးလိုက်ပြောက်သွားပြီเนาะရှေ့ပိုင်း version တွေမှာတော့ကျွန်တော်တို့ ignore တစ်ခုပဲရတယ်ဒါဆိုရင်ဒီမှာတစ်လုံးလေဒီတစ်လုံးလေဒါပဲပြောက်နောက်တစ်လုံးကြာရင်လည်းလိုက်ပြောက်လုပ်ရပါတယ်အဲ့တော့ဒီမှာတော့လုံးချင်လို့တော့ပေါ့ဒီမှာ h2 ကိုကျွန်တော်တို့ ignore လုပ်ပေးနိုင်တယ်သို့မဟုတ်အဲဒီကောင်ကိုကျွန်တော်တို့เนาะအခြားနည်းလမ်းနေလုပ်နိုင်တယ်ဟုတ်ပြီထားပါတော့เนาะအဲ့တော့ဒီညမှာကျွန်တော်တို့ ignore လုပ်ပြီးမြင်းပြောက်နိုင်တယ်အဲ့တခုပေါ့နော်အဲ့တော့နောက်တစ်ခုအနေနဲ့ထပ်ပြီးတော့ဒီနေရာလေးမှာပြောချင်တာလေးတစ်ခုရှိပါသေးတယ်အဲ့ဒါဘာလဲဆိုရင်ဥပမာ I is a DOC DOR doctor I ကဲအဲ့တော့ကျွန်တော်ဒီမှာစာလေးနည်းနည်းလေးရိုက်လိုက်တာ ਨੇ နော်ဒီမှာမြင်းချောင်းလေးလာပေါ်နေပြီဗျအဲ့တော့ဒီနေရာလေးကိုကျွန်တော်ချက်ပြမယ်နော်အဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင် IS is true ရဲ့နောက်မှာအောက်မှာဒီဟာကြီးပေါ်နေနော်အဲ့တော့စာကကျွန်တော်ရေးထား ISS ဆိုတဲ့စာလုံးကလည်းအင်္ဂလိပ်စာမှာအမှန်နဲ့ရှိတယ်။ဘာလို့ပေါ်တာလဲ။ IND ကျွန်တော်တို့ဒီတိုင်းပဲ AMM နဲ့တွဲပါတယ်။ ISN နဲ့မတွဲဘူး။အဲ့တော့ IN က ISN နဲ့တွဲလိုက်တဲ့အတွက်ဘာဖြစ်သွားလဲဆိုတော့ဒီကောင်က grammar နည်းအရစာလုံးပေါင်းတော့မှန်တယ်။ ISA က ISA ပဲလေ။စာလုံးပေါင်းတော့မှန်တယ်။ဒါပေမဲ့ grammar နည်းအရမှားသွားပါတယ်။ IND ISN နဲ့မတွဲပါဘူး။ AMM နဲ့ပဲတွဲပါတယ်။အဲ့ခါကျတော့ तू ကဒီစာလုံးပေါင်းကိုမှားနေတာ sorry စလုံးပေါင်းမှားတာမဟုတ် grammar နည်းရမှားတာဖြစ်တဲ့အတွက်ဒီရောင်နဲ့တားတာပါအဲ့တော့သူ့ကို right click နှိပ်ပြီးတော့ကျွန်တော်တို့ suggestion ကြည့်နိုင်တယ်เนาะ amn သို့မဟုတ် ignore လုပ်နိုင်တယ်ကျွန်တော်တို့ဒီတိုင်းရေးမယ်ဆိုရင် ignore ပေါ့ဥပမာကျွန်တော်ပြောပြမယ်เนาะအဲ့တော့ကျွန်တော်တို့ဒီ i ဆိုတာအင်္ဂလိပ်အက္ခရာမှာ၉လုံးမြောက်အဲ့တော့ id is a night အဲ့တော့ i ကိုကျွန်ုပ်ဒီဆိုရဲเนาะအတိတ်ပဲနဲ့ရေးထားတာမဟုတ်ဘဲနဲ့ i ဆိုတာအင်္ဂလိပ်အက္ခရာထဲမှာ၉လုံးမြောက်စလုံးဖြစ်ပါတယ်ဆိုတဲ့ပုံစံမျိုးပေါ့เนาะအဲ့တော့ရေးလိုက်တယ်ဆိုရင်တော့ဒီလို is ဆိုတာကြီးကသူကတော့ပြနေမှာပါပဲဒါပေမဲ့ဒါကကြတော့ကျွန်တော်တို့ grammar ကြီးအမှားမဟုတ်တော့ပါဘူးဒါကကြတော့လုံးဝအဲ exception ပေါ့เนาะအဲ့တော့ဖြစ်နေတဲ့အတွက်ဟင်သူကချွင်းချက်ပေါ့เนาะအဲ့တော့အိုင်ကိုကျွန်ုပ်ဒီဆိုတဲ့အဓိပ္ပာယ်နဲ့မဟုတ်ဘဲနဲ့အိုင်ဆိုတဲ့စလုံးဒီဆိုတဲ့အဓိပ္ပာယ်နဲ့ရေးထားတာဖြစ်တဲ့အတွက်ဒီနေရာလေးမှာကျွန်တော်တို့เนาะအဲ့လိုလေးဖြစ်သွားတာပါအဲ့တော့ဒီလို highlight ကလေးကျွန်တော်တို့လုပ်ပြီးမရေးချင်ဘူးဆိုရင်တော့ရှင်းပါတယ်ခုနလိုမျိုးအပြာရောင်လေးကိုကျွန်တော်တို့ ignore လုပ်လိုက်ရပါလိမ့်မယ်နောက်တစ်ခုအနေနဲ့ DS ပေါ့เนาะအဲ့တော့ကျွန်တော်တို့ဒီနေရာလေးမှာ right click နှိပ်ချင် AMM ဆိုတဲ့ suggestion လေးတွေ့ရတယ်ဒါဆို IM အမှန်ဖြစ်တဲ့အတွက်ဒါလေးပြောလိုက်ရင်လုံးဝပြင်ပြီးသားဖြစ်တော့မှာပေါ့ကိုပြင်ပြင်ရဲစရာမလိုတော့ပါဘူးအဲ့တော့ကျွန်တော်တို့အနေနဲ့အဲ့လိုမျိုးစကားလုံးတွေအတွက် suggestion တွေကိုလည်းပဲကျွန်တော်တို့ဒါယူပြီးတော့ကြည့်နိုင်တယ်ဆိုတော့ပြောပြချင်တာပါဟောပြီးဒါဆိုရင်ကျွန်တော်တို့ဒီထဲမှာပြောစရာလေးတွေမရှိတော့ပါဘူးအဲ့တော့ပြောစရာမရှိတော့ဘူးဖြစ်သွားတဲ့အတွက်เนาะကျွန်တော်တို့ဒီ movie လေးကိုဒီနေရာမှာရက်လိုက်ပါမယ်နောက်ထပ် movie တစ်ခုမှာတော့ကျွန်တော်တို့နောက်ထပ် menu တစ်ခုဖြစ်တဲ့ insert menu လေးကိုဘယ်လိုသုံးမလဲဆိုတာလေးဆက်ပြီးတော့ဆွေးနွေးကြပါမယ်အားလုံးကျေးဇူးတင်ပါတယ်ဗျာ